ကျမိုင်းနဲ့အားကစားဝင်ကြီးဌာနကထုတ်ပြန်ချက်တွေအရအဒီပီလူနာသစ်တွေထဲမှာအိန္ဒိယကပြန်လာသူ18ယောက်နဲ့မလေးရှားကပြန်လာသူ1ယောက်စုစုပေါင်းလူနာသစ်18ယောက်မှာရောဂါပိုးတွေ့ရှိထားပါတယ်။အိန္ဒိယကပြန်လာသူ18ယောက်ထဲမှာရန်ကုန်တိုင်းက15ယောက်နဲ့မန္တလေးတိုင်းတောင်သာမြို့နယ်က2ယောက်ပါဝင်ပါတယ်။မလေးရှားကပြန်လာတဲ့1ယောက်ကတော့အရာရီတိုင်းဒေသကြီးမော်လမြိုင်ကျွန်းကဖြစ်ပြီးသူတို့ရဲ့အခြေအနေတွေကိုသိနိုင်ဖို့တရင်တော့စုစုတွေကိုဆက်သွယ်မေးမြန်းကြည့်မှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့စုစုတွေအခုလိုတော့ဆက်ပါတော့ပိုးတွေ့ရှိခဲ့တဲ့လူနာအဲ့အသက်18ယောက်နဲ့ပတ်သက်ပြီးစုံစမ်းသိထားရမယ့်အယုံဆုံးပြပြပေးပါအောင်ရှင်ဟုတ်ကဲ့ပါရှင်ဒါမနေ့ကထုတ်ပြန်ချက်ဒီကနေ့မနေ့ထုတ်ပြန်ချက်အရဆိုလို့ရှိရင်ဒါပိုးတွေ့ရှိတဲ့လူဒါ18ဦးဒါအသက်တိုးလာရယ်ပေါ့နော်ဒီ18ဦးထဲမှာပထမဆုံးပြပြချက်တာကဒါမနေ့ကတွေ့ရှိခဲ့တဲ့အရာဝတီတိုင်းကဒါလူနာအကြောင်းအယုံဆုံးပြပြချက်ပါတယ်ဒီလူနာဟာဆိုလို့ရှိရင်ဒါမေလာပေါ့နော်ဒါ17ရက်နေ့ကနေပြီးတော့မလေးရှားနိုင်ငံကနေမြန်မာနိုင်ငံကိုဒါပြန်လည်ရောက်ရှိလာတဲ့သူတဦးဖြစ်ပြီးတော့သူဟာဒီမလေးရှားနိုင်ငံကနေဒါမြန်မာနိုင်ငံကိုရောက်ရှိစင်မှာပဲသူကဒါရန်ကုန်ပြည်ပြည်လေးစိတ်ကနေနေပြီးတော့ဒါအယောက်ဒီတိုင်းဒေသကြီးဒါပသိမ်မြို့နယ်ကိုဒါတန်းခေါ်တော့ပြီးတော့ပသိမ်မြို့နယ်မှာရှိတဲ့ဒါ quarantine center တခုမှာအတော်လာစောင့်ချက်ကြည့်ရှုခံထားသူတဦးဖြစ်ပါတယ်သူကအတော်လာစောင့်ချက်ကြည့်ရှုခံယူနေစင်မှာပဲပထမဆုံးအကြိမ်အနေနဲ့သူကဒါမေလာ17ရက်နေ့မှာဒါပိုးဆက်ဆဲခဲ့ပါတယ်ဒီလိုမျိုးဆက်ဆဲတဲ့အခါမှာတော့သူ့မှာပထမဆုံးအကြိမ်ဒါပိုးမတွေ့ခဲ့ပါဘူးဒါပေမဲ့ဒုတိယအကြိမ်အနေနဲ့သူ့ကိုပိုးဆစ်ဆဲတဲ့အခါမှာသူ့မှာယောဂပိုးကိုတွေ့ရှိခဲ့တာပဲဖြစ်ပါတယ်။လက်ရှိမှာဆိုလို့ရှိရင်သူ့ကိုပသိမ်ဆဲရုံမှာပေါ့နော်ဒါဆေးကုသမှုပေးနေတာပဲဖြစ်ပါတယ်။သူ့မှာဆိုလို့ရှိရင်ဒါပိုးကုသခံထားပဲပေါ့နော်ဒါကိုရိုနာဗိုင်းရပ်စ်ပိုးရဲ့လက္ခဏာတွေတော့မတွေ့ရှိရသေးဘူးလို့ပြောပါတယ်ရှင်။ဒါကြောင့်လက်ရှိမှာဆိုလို့ရှိရင်သူဟာပိုးကုသခံထားပဲမဲ့လူကောင်းပကတိအတိုင်းပဲကျန်းမာနေကောင်းနေတယ်ဆိုပြီးတော့ပသိမ်ဆဲရုံအုပ်ကြီးက DPP ကိုပြောထားပါတယ်ရှင်။ဒီလူနာဟာဆိုလို့ရှိရင်ငါအယောက်ဒီတိုင်းမှာပေါ့နော်ဒုတိယမြောက်တွေ့ရှိတဲ့ပိုးတွေ့လူနာပဲဖြစ်ပါတယ်။နောက်ထပ်တစ်ခုကတော့ဒီကနေ့မနက်ပိုင်းမှာတွေ့ရှိတဲ့အိန္ဒိယလူနာ19ဦးအကြောင်းကိုပြောပြချင်ပါတယ်။ဒီအိန္ဒိယကပြန်လာတယ်။ဒါမြန်မာနိုင်ငံပြန်လာတယ်ပေါ့နော်။ဒီပိုးတွေ့ရှိခဲ့တဲ့လူနာ19ဦးဟာဆိုလို့ရှိရင်အိန္ဒိယနိုင်ငံကနေဒါမြန်မာနိုင်ငံကိုမေလ24ရက်နေ့မှာဒါလေကြောင်းလိုင်းတစ်ခုတည်းနဲ့ပေါ့နော်အတူတူပြန်လာကြတဲ့လူတွေဖြစ်ပါတယ်ရှင်။သူတို့ရောဒါမြန်မာနိုင်ငံကိုရောက်ရှိစင်မှာပဲ။ဒီမြန်မာနိုင်ငံမှာဒီရန်ကုန်မြို့မှာရှိတဲ့ဒါ quarantine center တွေမှာပေါ့နော်သူတို့ဒါအတော်လာစောင့်ချက်ကြည့်ရှုခံယူထားတာပဲဖြစ်ပါတယ်သူတို့ဒီလိုမျိုးအတော်လာစောင့်ချက်ကြည့်ရှုခံယူနေစဉ်ကာလအတွင်းဒီလိုမျိုးယောဂပိုးကိုဒါဆစ်ဆဲတဲ့အခါမှာသူတို့မှာပိုးတွေ့ရှိခဲ့တာပဲဖြစ်ပါတယ်ဒီလူနာတွေထဲမှာဆိုလို့ရှိရင်ရန်ကုန်တိုင်းကဒါ15ဦးပါတယ်ပြီးလို့ရှိရင်ဒါမန္တလေးတိုင်းက2ဦးပေါ့နော်သူတို့ဒါလူနာအကုန်လုံးရောလက်ရှိမှာဆိုလို့ရှိရင်ရန်ကုန်မြို့မှာရှိတဲ့တောင်ကလာပါဆင်းယုံပြီးလို့ရှိရင်မြောက်ကလာဝေဘာကင်ဆင်းယုံတို့မှာစေကူတာမှုပေးနေတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါလက်ရှိမှာဆိုလို့ရှိရင်ဒီနေ့မှာဒါကူးစက်မှုဒါလူနာ18ဦးတိုးလာတဲ့အတွက်လက်ရှိမြန်မာနိုင်ငံမှာဆိုလို့ရှိရင် COVID-19 ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံထားသူကတော့224ဦးထိရှိလာပြီပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ဆိုတော့အဲ့ဒီအေရီတိုင်းကဒုတိယမြောက်လူနာပေါ့နော်အဲ့သူကမလေးရှားကနေပြန်လာတဲ့သူသူ့ကိုပထမဆုံးအကြိမ်စစ်ဆေးတုန်းကသူ negative ဖြစ်ထွက်တယ်ပေါ့နော်အခုဒုတိယအကြိမ်စစ်ဆေးတဲ့ခါကျမှတွေ့ရလို့သိရတယ်အဲ့ဘာကြောင့်အဲ့လိုဖြစ်သွားလဲရှင်ရှင်းပြပေးပါဦးသိရသလားဟုတ်ကဲ့ပါခုနကဒါပျော်ခဲ့သလိုပါပဲဒါလူနာနံပါတ်209ပေါ့နော်ဒါမနေ့ကပိုးတွေ့ရှိခဲ့တဲ့လူနာသူကဆိုလို့ရှိရင်ပထမဆုံးတစ်ကြိမ်ဆစ်ဆဲတဲ့ခါမှာသူ့မှာပိုးမတွေ့ဘူးဒါပေမဲ့နောက်တစ်ကြိမ်ဒုတိယကြိမ်ဆစ်ဆဲတဲ့ခါမှာသူ့မှာပိုးတွေ့ရှိခဲ့တယ်ဒါနဲ့ပတ်သက်ပြီးတော့ကျမိုင်နဲ့အကစားဝင်ကြီးဌာနကိုဒါမေးမြန်းကြည့်တဲ့အခါမှာတော့ကျမိုင်နဲ့အကစားဝင်ကြီးဌာနအနေနဲ့ဒါဒီဟာတွေကပေါ့နော်ဒီအချက်၃ချက်အပေါ်မှာမူတည်ပြီးတော့ဖြစ်နိုင်တယ်ဆိုပြီးတော့ပြောထားပါတယ်ဒီအချက်၃ချက်ထဲမှာဆိုလို့ရှိရင်ပထမဆုံးတစ်ချက်အနေနဲ့ဒီလူနာဟာဆိုလို့ရှိရင်ဒါမြန်မာနိုင်ငံကိုဒါရောက်ရှိစင်မှာပဲသူ့မှာဆိုလို့ရှိရင်ဒါသူ့ရဲ့ခန္ဓာကိုယ်မှာကိုမှာပေါ့နော်ဒီမျိုးယောဂပိုးဒါအနည်းအများပေါ်မှာလေးမူတည်တယ်ပြီးလို့ရှိရင်ဒုတိယတစ်ချက်အနေနဲ့သူ့ရဲ့ကိုခံအားပေါ်မှာလေးမူတည်တယ်နောက်ဆုံးတတိယတစ်ချက်အနေနဲ့ပြောမေဆိုလို့ရှိရင်ပေါ့နော်ဒါသူ့ကိုဒါနှာခေါင်းတိုးပဲအခေါင်းတိုးပဲဒါယူတဲ့အချင်းပြီးလို့ရှိရင်ဒါနှာခေါင်းတိုးပဲအခေါင်းတိုးပဲတို့ကိုယူဆောင်လာတဲ့အချင်းပြီးလို့ရှိရင်ဒီလိုမျိုးစစ်ဆေးတဲ့အချင်းပေါ့နော်ဒီလိုအချင်းတွေပေါ်မှာမူတည်ပြီးတော့ဒါပေါ်မတွေ့တာလေဖြစ်နိုင်တယ်လို့ပြောပါတယ်ဒါပေမဲ့ခုနပြောသလိုပဲနံပါတ်1နဲ့နံပါတ်2အချက်ပေါ့နော်ဒါနှာခေါင်းနံပါတ်1နဲ့နံပါတ်2အချက်ဟာဆိုလို့ရှိရင်ဒါဖြစ်နိုင်ရှေးဒါများပြီးတော့ပေါ့နော်ဒီလိုမျိုးတတိယအချက်ဖြစ်တဲ့ဒါဒီလိုမျိုးနှာခေါင်းတို့ပဲအခေါင်းတို့ပဲယူတာပြီးလို့ရှိရင်ဒီလိုသေဆောင်လာတာဒီလိုမျိုးဆက်ဆဲတဲ့ဟာတော့ဒါမာယွင်းဖို့အတွက်အချိန်နဲ့နေတယ်လို့တော့ဒီလိုမျိုးပြောထားပါတယ်ရှင်အခုလိုမျိုးဒါပထမတစ်ကြိမ်စစ်တဲ့ခါမှာပိုးမတွေ့ဘူးဒုတိယတစ်ကြိမ်စစ်တဲ့ခါမှာပိုးတွေ့တယ်ဒီလိုအချိန်နဲ့ဟာဆိုလို့ရှိရင်ဒါမြန်မာနိုင်ငံမှာသာဖြစ်နေတာမဟုတ်ပင်နဲ့တခြားနိုင်ငံမှာလေဒီလိုမျိုးအတွေ့အကြုံတွေရှိရဲဆိုပြီးတော့လေကျွန်မညာကစားဝင်ကြီးဌာနတာဝန်ရှိသူကပြောထားပါတယ်ရှင်ဟုတ်ကဲ့အခုဒီထိုင်းနိုင်ငံကနေပြန်ဝင်လာတဲ့သူတွေရှိရဲပေါ့နော်သူတို့နှာခေါင်းတို့ပဲအာခေါင်းတို့ပဲနမူနာယူပြီးစစ်ဆေးနေရရှိရဲအဲ့အချိန်တွေလည်းပြပြပေးပါအောင်ရှင်ဟုတ်ကဲ့ပါရှင်ဒါထိုင်းနိုင်ငံကနေပေါ့နော်မြန်မာနိုင်ငံကို
ดามยาวดีอเมริกาชิจิเอทิธาในปอนฮอปยันเลวยาวลาตุอุยฮาสโลชินดิกนี้มันเนี่ยไปที่ดาโกทาวเนี่ยชาวยาจอชิตอบิโรดักยินปีเนลดอกกุสเลกาเปียวทามาเรดิโกทาวจอเทมาสโลชินตุรอันเนี่ยลูอุยจะทาวจอโกดานักข่าวตัวเบ้อักข่าวตัวเบ้ซอฟชิวบิโรเซเซไทยเว็บพิพาเรอคุณลุงมิวเซเซแค่เด็กขามาดีดูเหตุจะทำยอลงมาบ่เนาะตัวเล็กชิมาเราโยกับปูแต่ไม่ด้วยเสียตีบุโรตียาบาลชิคุณลุงโยก็ทำยอเทียจะทำยอบุโรเสเซเลสโลชิตัวเราเนี่ยนะก็เช่นปีนี้ก็เย็นปีนี้ชิมปีนี้ยังขายปีนี้ด้านนี้ปีรอดีเทตาร์กันมาในไทยเนี่ยลุยปอนเนาะด้านไทยงานวันไหนลุยดีลุยก็ตาตัวเราชอบอยู่ปีรอด้านเสเซราชิปีรอแต่ไม่ได้ได้เดตายด้านยังเอาใจเดตายด้านมอลล์ลำใหญ่ปอนเนาะบิลชิมมาเกย์ดีลุยอะไรลุยจ้ารอตัวเราเนี่ยดีชอบอยู่ไปแล้วเสียเสียราไม่ใช่อุปนอ่ะดีใจในใจกับพี่นี่ดีกับลูกก็สโลชินตัวนี้เนี่ยดัตซ์สายาธนาสายาดีใจไล่ดัชเชสไปแล้วดัตซ์สายาโยนเนี่ยดีใจในดัคอร์เรตติ้งสันดาริโกโปเรไปดูชินตัวก็จะรอไอ้ดีเนี่ยอะไรก็ยาวเด็กขามาเบดัคอร์เรตติ้งสันดาริมาโพสต์ดาวโหลดเดือดตีอาบาร์เลยแล้วใช่มาดัโพสต์เสียไปแล้วนักดีจัดหาเรลูกก็สโลชินเลยนามยาวดีมีอะไรมาชี้เลยคอร์เรตติ้งสันดาริมาคอร์เรตติ้งท่าชี้ท่าตัวแต่ชอบตอนนักดีพยาเรลูกก็โซโลเชนเลยแต่สายธนาสายเนี่ยปูบาร์บิโดตุโรยตังเนตัยปีนีรู้ก็แต่ลูกยังไม่ได้ชี้เลยสมัยคือปีนีลดอกกุศลยาดีวิ่งไม่มีมุกพิสูจน์ท่าไว้เช่นโอเคคุณส่วนใหญ่เนาะที่ปีนี้มุกพิจารณาเนี่ยนักงานพิจารณาเนี่ยตุลีมาเว่สังเกตเห็นท่าเนี่ยตุลีมาเว่ยกับปูตุลีบ่เนาะที่ปีนี้มาเราคุ้มมุกไม่ใช่ละก็เสียยาลูกจ้าวไปบ่เนาะสรุปไอ้ฮันเนปัตตลูบ่เนาะโอ้ไอ้อันนี้ท่าบ่มาที่ยกับที่ชกในมีลูโอ้ที่จะมาเสียเราเจ้าวันสุดเลยก็ต้องแต่นี่จ้าละไม่รู้มีต้องแต่นี่จ้าเลยเช่นโอเคป่ะเช่นแล้วเช่นมาสโลเช่นดับยี่ร้อยมาปอนเนาะแล้วก็เป็นไนตี้คนนับวันเรสโปดับมาด้วยชีเรียหาสโลเช่นเสตองเนี่ยนิปาลาวดอชีบีปอนเนาะเสตองนิปาลาวชีบีดับมีอาสุหาสโลเช่นปีบ้ากะดับวันยาวลาบิโรดับคุ้มสักแค่ไหนตัวเรียนเนี่ยปอนเนาะดิโลเช่นเนี่ยหาเทนชงในบิราลมีจีเดียขามาตัวเนี่ยคุณลุงยูดิคนนับวันเรสโยกับว่ามีมาในเงี้ยมาดับเทนชงโลนี่เนี่ยบิสุเรอันนี้ท่าตัวคู่ดับยอบุสอนเนี่ยเดี๋ยอันนี้ท่าพี่เนี่ยดับแม่ดิเช่นเนี่ยหากำมนะตอนนี้ตัวเราเปลี่ยนท่าวันนี้คุณลุงมีเด็กนักงานชาดับพี่บ้านนักงานนี้เปลี่ยนมาเรื่อยๆมาตั้งรีพอร์ตด้วยสิดับเช็ดเดียวด้วยฮะส่วนใหญ่เนี่ยท่านคุ้มเช่นในบิดอดีอพอมาดีคอร์เรติ้งสันดาริมันในทางยาเลยพี่บ้านอาเปลี่ยนมาตัวเรื่อยๆเนี่ยแต่สายงานคอร์เรติ้งสันดาริก็ต้องมาทำสิ่งเช็ดเดียวได้หลายหน้าบิดอในทางชาฟูเลยจะไม่เนี่ยก็สั่งวันนี้ท่านตอนนี้ตัวเราเปลี่ยนท่าวันนี้ปีด้วยมาดับพอร์ตด้วยสิเดี๋ยวลุงนายมาสิเดี๋ยวปีตัวเรียนเนี่ยดับพอร์ตภาษาเมนูเนี่ยดตอนนี้ชิตุเรียดิบดอเลี้ยงท่าเรือตอนชิตุเรียนี่เนี่ยนิทานจ้าพวกเลยจะมาอีเนี่ยก็สร้างวิญญาณตอนนี้ชิตุเรียตายโดนท่าบาลิชโอเคเจสุว่าซูซูเลยคุณลุงมีสงสารที่อาตมาเปียบยาเปียด้วยเจสุมีอะไรที่มาเลยถ้าเราดีบิลูนาเตสเชียทำงานด้วยชีรานะท่านงานพยานอะไรตัวเกี่ยวกับผู้ชิมชีสเซนี่อะไรเนี่ยปัตตาลูเทรนด์เอาซูซูเลยกูสัตว์ไม่มีอะไรพิจารณาเลยสลับไปเลยเทรนด์เนี่ยกูเทนเซเปียวมาว่าเช่น